အားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတခါကျွန်တော်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့2020မှာအသေးကွဲမဲ့ရာသီခွင်သုံးခုအကြောင်းဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်နေ့တင်မရောက်ခင်စစောစစီတင်းဆိုးပြောရတာစိတ်တော့မကောင်းပါဘူးဒါပေမဲ့အဆိုးကိုကြိုတိထားတော့ခန္ဓာရေးရှိအောင်ကြိုတင်ပြင်ဆင်ထားလို့ရတယ်လို့အကောင်းတွေဖြစ်လာအောင်လည်းပြောင်းလဲလို့ရပါတယ်2020ရောက်ခါနီးမှာတော့တင့်အရှိရေးကတိတ်အစင်မပြေဖြစ်နေတယ်ဆိုရင်တော့တင့်ကဒီယာတီခွင်သုံးခုတည်းကဖြစ်နေနိုင်ပါတယ်။ဟုတ်ကဲ့ပါဒီယာတီခွင်သုံးခုကဘာတွေဖြစ်မလဲဆိုတာကိုသိချင်တယ်ဆိုရင်တော့အခု video file လေးကိုအဆုံးထိကြည့်ပေးဖို့တောင်းဆိုလိုက်ပါတယ်။ဒီအကြောင်းအရာလေးမတင်ဆက်မီမှာကျွန်တော် YouTube channel လေးကို subscribe လေးလုပ်ထားပြီးတော့ဘေးနားကခေါင်းလောင်းလေးကိုပါနှိပ်ထားပေးခဲ့ပါတော့။ဒါဆိုရင်အစီအစဉ်လေးစတင်ပါမယ်။မေထုံယာတီစိတ်ခံစားလွယ်တဲ့မေထုံရာသီဖွားတွေဟာအမြဲတမ်းအရှိရေးကိစ္စမှာအတွေးလွန်တက်ကြပါတယ်။မဖြစ်လာသေးတဲ့အနာဂတ်ကိုတွေးပြီးတကယ်လို့များဆိုတဲ့အတွေးတွေနဲ့ကိုယ်စိတ်ကိုနှိပ်စက်နေတတ်ကြပါတယ်။2020မှာမေထုံတွေဟာကိုယ်ခံစားချက်ကိုတည်အောင်လုပ်ရင်ကိုယ်ရှိတဲ့လူတွေကိုဆုံးရှုံးရနိုင်ရှိရှိပါတယ်။ဒီလိုအချိန်မှာကိုယ်နှလုံးသားရဲ့အတန်ကိုနားထောင်ပါ။ကိုယ်ရှိတဲ့သူကိုလည်းတဲ့ခန်းစားချက်တွေဖြစ်ရှင်တာတွေကိုပြုဝင်လင်းလင်းပြောပြဖို့လိုအပ်ပါတယ်။နံပါတ်1တိတ်ရာဒီဘွားအမြဲတမ်းအသစ်ဖြစ်ပြီးအပေါင်းအတင်းဖြစ်တဲ့တိတ်ရာဒီဘွားတွေဟာ2020မှာကိုယ့်ကိုမရှိနိုင်တဲ့သူကိုတစ်ဖက်သက်ရှိမိပြီးတော့အသေးကွဲရပါလိမ့်မယ်။တစ်ဖက်သက်အရှိဆိုတာကြမ်းမရင်းနဲ့ညီညွတ်တဲ့အရှိရေတော့မဟုတ်ပါဘူး။ဒါကြောင့်ခန်းစားချက်တိတ်မထားပါနဲ့။ကိုရှိတယ်လို့ပြန်ရှိတဲ့သူကိုပဲရွေးချယ်ဖို့လိုအပ်ပါတယ်။ရည်စားရှိပြီးသူတွေကလည်း2020မှာတယောက်လိုအပ်ချက်ကိုတယောက်ကထုတ်မပြောနိုင်ပဲဆက်ဆံရေးတွေစိမ့်နေပါလိမ့်မယ်။ကံရတီဖွားကံရတီဖွားတွေဟာသူတို့ရှိတဲ့သူဟာဘယ်လိုပုံစံဖြစ်ရမယ်ဆိုပြီးစံနှုန်းတွေတက်မှတ်ထားတတ်ကြပါတယ်။ကိုယ်တိုင်ကလည်းစီးစနစ်ကျတဲ့သူတွေဖြစ်တဲ့အတွက်အစီအစဉ်တွေချပြီးဖြစ်မြောက်အောင်လုပ်တတ်တဲ့သူတွေပါ။ဒါပေမဲ့အချစ်ဆိုတာကတော့ဘောင်းခတ်ထားလို့ရတဲ့အမျိုးမဟုတ်ပါဘူး။ဒါကြောင့်2020မှာအသေးမကွဲချင်ဘူးဆိုရင်တော့ကံရတီဖွားတွေအနေနဲ့ကိုထိန်းချုပ်လို့မရတဲ့အရာတွေပေါ်တိတ်အစွဲလမ်းမထားဖို့လိုအပ်ပါတယ်။တင့်ရှိသူအပေါ်လည်းအယမ်းမျော်လင့်တာထိန်းချုပ်တာမျိုးတွေကိုချောင်းချင်ပေးဖို့လိုအပ်ပါတယ်။ဟုတ်ပါဘူးဒီနေ့ကျွန်တော်တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့2020မှာအသေးကွဲမဲ့ရာတီခွင်သုံးခုဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။